အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပေးမယ့်ဖုန်းလေးကတော့ Poco ရဲ့ entry smartphone ဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ Poco C40 လေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်C40 လေးကို unboxing မလုပ်ခင်မှာသူ့မှာပါဝင်တဲ့ specification အနေနဲ့ entry smartphone တွေမှာပါသင့်ပါထိုက်တဲ့ feature တွေစုံတဲ့ entry smartphone တစ်လုံးလို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုရင် entry smartphone တစ်လုံးမှာမရှိမဖြစ်ပါတဲ့ battery ကြီးဆိုတဲ့အတိုင်း 6000 mAh battery ပါဝင်တာဖြစ်တယ်လို့သူ့ကိုအားသွင်းဖို့အတွက်8W quick charging ပါဝင်လာတာဟာsupport ပေးထားတာအရင်မိုက်တဲ့အချက်တစ်ခုဖြစ်ပါတယ်။ဒီနေရာမှာတစ်ချက်ပြောချင်တာဘူးထဲမှာပါတဲ့ charger ကတော့ 10W charging ပဲပါမှာဖြစ်ပြီးတော့ 18W အသုံးပြုပြီးအားသွင်းခြင်းနဲ့ဟိတ်ဆိုရင်တော့တက်ဝယ်ယူရမှာဖြစ်ပါတယ် display အနေနဲ့ကတော့ 6.71 IPS LCD display ကိုပဲအသုံးပြုပေးထားပြီး resolution ကတော့ entry smartphone တွေရဲ့ထုံးစံအတိုင်း HD Plus display ကိုပဲအသုံးပြုရမှာဖြစ်ပါတယ်။နောက် camera ဘိုင်းအနေနဲ့ကတော့ 30 megapixel dual camera ကိုတပ်ဆင်ပေးထားပြီးတော့ selfie camera ကတော့ 5 megapixel selfie camera ပါဝင်မှာဖြစ်ပါတယ်။ entry smartphone တွေရဲ့ထုံးစံတိုင်း camera ဘိုင်းကိုတော့အရင်ကြီးမျှော်လင့်လို့မရပါဘူး။နောက် security ဘိုင်းအနေနဲ့ကတော့ဖုန်းရဲ့လုံခြုံမှုအတွက် fingerprint sensor တစ်ခါတည်းပါဝင်တာဟာ entry smartphone တစ်လုံးအတွက်ပြည့်စုံလုံလောက်တဲ့အချက်တစ်ချက်ရှိပါတယ်။ဖုန်းရဲ့စမ်းဆောင်ရည်ပိုင်းအတွက်ကတော့ entry level smartphone တွေမှာတွေ့နေကြ MDK SoC Uni SoC တွေကိုအသုံးပြုပေးထားတာမဟုတ်ဘဲနဲ့ SoC အသစ်ဖြစ်တဲ့ GLQ SoC ကိုအသုံးပြုပေးထားပြီးသူ့ရဲ့ model GR510 ဟာဆိုရင်11 nanometer architecture နဲ့တည်ဆောက်ထားတဲ့ SoC တစ်လုံးဖြစ်တယ်။အဓိကစိတ်ဝင်စားစရာကောင်းတဲ့အချက်တစ်ခုကတော့ပါဝင်တဲ့ GPU ဟာဆိုရင်ပုံမှန် entry smartphone တွေမှာတွေ့နေကြ PowerVR GE8320 ကိုအသုံးပြုပေးထားတာမဟုတ်ဘဲနဲ့ Note 11 5G တို့ Note 10 5G mid-range ဖုန်းတွေမှာ3.3G ရဲ့ GPU G57 ကိုအသုံးပြုပေးထားတာဟာအခြား entry smartphone တွေထက်ရှင်ရင် gaming ဆော့ကစားရမှာကောင်းတဲ့အတွေ့အကြုံပေးနိုင်လားပို့ပြီးတော့စွမ်းဆောင်ရည်ကောင်းနိုင်လားကျွန်တော်တို့မျှော်လင့်လို့ရပါမယ်ဒီကောင်ရဲ့ SoC ရဲ့ကြာရှည်ခန္ဓာဘလောက်ပူရှိတာတော့ကျွန်တော်တို့ sample မှတက်ပြောပေးပါမယ်နောက်ပါဝင်တဲ့ 6000 mAh battery ကြီးဟာဘလောက် battery ခံတော့ဟိဆိုရင်သူ့ရဲ့ site မှာညွှန်းထားတာဒီပုံမှာမြင်တွေ့တဲ့အတိုင်းပါပဲပေါ့နော်ကျွန်တော်တို့ပုံမှန်ဗီဒီယိုကြည့်မယ်ဟိဆိုရင်နာရီ20ဗီဒီယိုကြည့်လို့ရမယ်ဖုန်းပြောမယ်ဟိဆိုရင်32နာရီဖုန်းပြောလို့ရမယ်86နာရီတခြင်းနားထောင်လို့ရမယ် GPS အသုံးပြုမယ်ဟိဆိုရင်တော့18နာရီထိအသုံးပြုနိုင်တယ်လို့သူကညွှန်ထားတယ်ဒီ Poco C40 ကိုဝယ်ရရှိနိုင်တဲ့အယောင်ကတော့3မျိုးရရှိနိုင်မှာဖြစ်ပြီးတော့ Poco ရဲ့ထုံးစံတိုင်းအဝါရောင် main color ပေါ့ပြီးရင်အနက်နဲ့အစိမ်းရောင်တို့ကိုဝယ်ယူရရှိနိုင်မှာဖြစ်ပါတယ် big quality အနေထားကိုလည်းကျွန်တော်ဒီမှာထည့်ပြောရမယ်ဟိဆိုရင်plastic cover plastic bag ပဲပေါ့ဗျာ entry smartphone ဆိုတဲ့အတိုင်းဒါပေမဲ့သူ့ရဲ့နောက်ကလောက်ထားတဲ့ leather texture design ကတော်တော်လှပမယ်လို့မျှော်လင့်ရပါတယ်အဲ့တော့ကြည့်ပါမယ်အဲ့တော့ entry smartphone ဈေးကွက်မှာရွေးချယ်စရာတစ်ခုဖြစ်တဲ့ C40 လေးကိုအတူတူ unbox လုပ်ပြီးကြည့်လိုက်ရအောင်ပါကဲဒါကတော့ Poco C40 လေးပါအဲ့တော့ unbox လုပ်ပြီးကြည့်အောင် variant အနေနဲ့ကတော့ RAM 332GB အနေနဲ့လာပါတယ်နောက်ဘူးတစ်ခုလုံးမှာကျွန်တော်တို့အင်္ဂလိပ်လိုပဲပေါ့နော်အင်္ဂလိပ်စာရင်းလာတယ်ကဲ unbox လုပ်အောင်ပါကျွန်တော် Poco တွေဖောက်ရင်အဝါရောင်ပဲဖောက်ပေးလိုက်တာပေါ့နော်အခြားရောင်တွေလည်းဝယ်လို့ရပါတယ်ဆိုင်မှာအပြာလည်းရှိတယ် sorry အပြာရောင်ဖြစ်သွားပြီအစိမ်းရှိမယ်အနက်ရှိမယ်ပေါ့နော်၃ရောင်လုံးဝယ်လို့ရပါပြီဈေးကတော့339ပေါ့နော်လောလောဆယ်ဈေးကတော့ကျွန်တော်အတက်ကြရှိနိုင်ပါတယ်ကြာနာလည်းရှိနိုင်တယ်တက်နိုင်လည်းဖြစ်နေဒါပေမဲ့ဒီရက်ပိုင်းကတော့ဈေးကြီးအာရင်တက်နေတာပါအဲ့တော့ကျွန်တော် Poco ရဲ့ထုံးစံတိုင်းအဝါရောင်လေးโอ้တက်ချတဲ့ leather တက်ချဒီဇိုင်းနေနော်သူ leather texture design လေးမိုက်တယ်အဲ့တော့ကျွန်တော်နောက်ကဒီမဲ့ leather texture design နဲ့လုပ်ထားတယ်ဘာနဲ့သွားစင်တုံးဆိုတော့ M4 Pro ကလုပ်မယ် leather texture design လေးပဲเนาะဒါ M4 Pro ကတော့ပုံမိုက်တယ်ဒါပေမဲ့သူ့ရဲ့အသားနာလေးကတော်တော်မိုက်တယ်ဗျကျွန်တော်ကတော့လူငယ်မို့လို့ငါမသိဘူးဟွာရောင်သဘောပို့ပြီးတော့သဘောကျတယ်ဗျာ charging ကောင်းက 10W charging ကောင်းပဲပါတယ်ဖုန်းက 18W support ပေးပြီးမြဲ 10W charging ကောင်းပဲပါတော့ 6000 mAh ကိုအားသွင်းရင်ကြာမယ်တကယ်လို့မြန်သွင်းချင်ရင်တော့18W ခေါင်းတက်ပြန်ဝင်မှာအဆင်ပြေပါမယ်။နောက် Type C လို့ပါ။ကဲလို့ကျွန်တော်တို့ကိုက Poco C40 ကိုဝယ်မယ်ဟေးဆိုရင်တော့ပါမှာဒါလေးပဲပါမယ်ပေါ့။ဖုန်းပါမယ်။အာသင်ဂျိုအာသင်ကောင်းပါမယ်။ဒါပဲပေါ့နော်။အဲ့တော့ဖုန်းကိုပတ်လေလှည့်မကြည့်ခင်မှာအရင်ဆုံးကျွန်တော်တို့ screen injector လေးထုတ်လိုက်အောင်။ single ကတော့ single 2GB memory single 2GB memory card တခါလေးထည့်သွင်းပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်။အဲ့တော့ design သားနာလေးကြည့်မယ်ပေါ့ဗျာ။ design သားနာဆိုတဲ့နေရာမှာသူကကျွန်တော်တို့6000 mAh battery ပါဝင်နေဆိုပေမဲ့အရန်ထူတဲ့အနေအထားမှာမရှိဘူး။နောက်အဓိကမထူစေတဲ့အကြောင်းကလည်းဒီက cap လေးလုပ်ပြီးထားလိုက်တဲ့
ဒီဖုန်းကိုပေါ့နော်ခုံးပေးထားလိုက်တာဖြစ်တဲ့အတွက်အရင်ထူတယ်လို့မခံစားသိရတာဖြစ်ပါတယ်။နောက်ဒီအပေါ်မှာတော့ 3.5mm audio jack port ပါမယ်။နောက် camera band ကအရင်မထွက်ဘူးပေါ့ဗျာဒီမှာမြင်နေတိုင်းနောက်ဒီမဲ့ volume up down power button ပါမယ်။နောက် speaker ကတော့ mono speaker ပေါ့ဒီဈေးဝင်းကျင်မှာတော့เนาะကျွန်တော်ဘာမှမမျှော်လင့်လို့မရတာနောက် type C ပါမယ် mic ပါမယ်ပေါ့။နောက်ဒီဘက်ကတော့ကျွန်တော် sim port ပါမယ်ပေါ့เนาะ sim slot ပါမယ်။အဲ့တော့နောက် back cover design ကတော့ကျွန်တော်တို့ laser texture design လေးဖြစ်သွားပြီဒီမမြင်ရတော့မသိဘူးကျွန်တော် sound တော့ပြင်မယ်เนาะဒါ laser texture design လေးဖြစ်သွားတယ် plastic bag ကိုပဲတော်တော်တက်တက်ရဲ့လောက်ထားတယ်နောက် official global version ဖြစ်တာနဲ့အညီ CE တစ်စိတ်ပါလာတယ်နောက် band ကတော့ကျွန်တော်တို့အခုလက်ရှိကင်နေရဲဆိုသိပါမှာ Redmi 10C နဲ့သွားပြီးတော့ဆင်တဲ့တပုံစံနဲ့ပေါ့เนาะနောက်ဒီမဲ့ fingerprint နောက်ဒီဘက်မှာ30 megapixel main camera နောက်2 megapixel depth sensor ပါမယ်ပေါ့Poco ရဲ့ထုံးစံအတိုင်းအဝါရောင်ထင်းလေးဖြစ်တဲ့အတွက်ကျွန်တော်ကC40 ကိုအဝါရောင်လေးကျွန်တော်တို့ unbox လုပ်ပြီးလိုက်တာဖြစ်ပါတယ်ရှေ့ဘက်ကိုကြည့်မယ်ဟိဆိုရင်တော့ထုံးစံတိုင်း notch နဲ့လာမယ်ဒီမဲ့လဲကျွန်တော်တို့စာတွေရေးပေးထားပါတယ်ပေါ့နော် high performance outer core processor နောက်30 megapixel dual camera 6000 mAh battery နောက် 6.7 inch display နဲ့ပေါ့ကဲအဲ့တော့ကျွန်တော်တို့ဖွင့်ကြည့်လိုက်အောင်ကျွန်တော်ပျော်ရအမျိုးတွေအနေနဲ့ကတော့ဒါ size မှာ display ခင်းထားပါတယ်ဒါစမ်းသပ်လို့ရပါပြီဒါလေးကိုခွာလိုက်တော့okay အဲ့တော့ MIUI 13တခါတည်းတုံးလို့ရနိုင်မယ်ပေါ့ဗျာရှိမှလည်းပြောခဲ့ပြီးသားတော့ကျွန်တော် set လေးလုပ်လိုက်အောင်ဒီမှာတော့ဒီ anti smartphone တွေရဲ့ထုံးစံတိုင်းဒီ bezel တွေချင်းနေရတော့เนาะဒီ base bezel တွေချင်းနေရတော့အထူကြီးပဲ 6.71 inch မှာပဲအဲ့တော့ကျွန်တော် fingerprint လေးပါတခါတည်း set လုပ်ပြီးဆန်းခဲ့မယ်ပေါ့เนาะ fingerprint အနေထားဘယ်လိုရှိတော့ပင်နေပဲလုပ်လိုက်မယ်ပေါ့ပါတယ် fingerprint တွတ်တယ်တော်တော်တွတ်တယ် fingerprint ကတော်တော်တွတ်တယ်တော်တော်မြင်းနေကဲပွင့်ပြီပေါ့နော်ကျွန်တော်တို့ Poco ရဲ့ထုံးစံတိုင်းကတော့ကျွန်တော်တို့ Google service ဘာညာကွာအားလုံးပါပြီးသားနောက်ကျွန်တော် Play Store ပါတယ်အကုန်လုံးသုံးလို့ရတယ် global version ဖြစ်သွားပြီနောက်ပြီးရင်ဒီမဲ့ကျွန်တော်တို့ဒါ brightness ကကျွန်တော်ပုံမှန်ဘာမှမတင်ခင်ကတော့နည်းတယ်လို့ခံစားရတယ်ပေါ့နော်အဆုံးထိတင်လိုက်တဲ့အခါမှာတော့တော်တော်လင်းတဲ့အရာသာကိုရတယ်ပေါ့နော်တော်တော်လင်းတယ် setting တွေဘာတွေတခါတည်းထင်ထင်ရှားမြင်လို့ရအောင်ဖုန်းကိုဒီဟိုပေါ်တင်ပေးလိုက်တာပါ display ပေါ်မှာတင်ပေးလိုက်တာတော့ကြည့်လိုက်ပေါ့ဗျာကျွန်တော်setting ထဲမှာဆိုရင်သူ့ရဲ့အပေါက်ဖုန်းမှာကျွန်တော်တစ်ချက်ပြပေးမယ်ပေါ့နော် MIUI version 13နဲ့တခါရဲသုံးလို့ရမယ်လောလောဆယ်တော့ variant အနေနဲ့ RAM 332GB ပဲဝင်တယ် memory card နဲ့ single nugget ပြိုင်လို့ထည့်သုံးလို့ရတာတော့အဆင်ပြေတယ်နောက်သူ OSPAD ပေါ့နော် OSPAD မှာတစ်ချက်ကြည့်ပြီးအဲ့မှာကျွန်တော်လောလောဆယ် RAM 3GB memory extension ကတော့ 0.5GB ပဲရတယ်ပေါ့နော် outer core max 2.0 သုံးထားတယ် Android version 11သုံးရမယ်ပေါ့နော်ဒါသူ့ရဲ့ကျွန်တော်တို့မြင်ရမယ့်အနေထားပါအဲ့တော့ကျွန်တော်ကင်မရာလေးတစ်ချက်ကြည့်အောင်ဗျာနော်ကင်မရာလေးနည်းနည်းလေးစမ်းကြည့်အောင်ကင်မရာရုပ်ထွက်လေးတော့ budget smartphone ကတော့ budget smartphone လောက်ပဲထွက်မှာပေါ့နော်နောက်ကျွန်တော်နောက်မီးရလည်းပြည့်နေတော့ studio light နဲ့ရိုက်တဲ့အခါမှာဘယ်လိုအနေထားထွက်တော့မှကြည့်မယ်ဖြော့တယ်အယောင်ဖြော့တဲ့အနေထားတော့ရှိတယ် processing time ကတော့အရင်ကြီးမကြဘူးเนาะကျွန်တော်ဒါ30 megapixel နဲ့ဒါပုံမှန်ရိုက်တဲ့ပုံလေးတွေပါကျွန်တော်ဒီကောင်ကတော့ဗျာဟိုပုံမှန် Android smartphone ဖြစ်တဲ့အတွက်ကတော့ကင်မရာအရင်သားပြီးမှမဟုတ်ဘူး function စုံပြီးတော့ရိုက်လို့ကောင်းတဲ့ကင်မရာတစ်ခုပဲဖြစ်မယ်ပြီးရင် portrait တစ်ချက်ဆန်းကြည့်မယ်ဒါကျွန်တော်ဒါ portrait ဆန်းရိုက်ထားတဲ့ပုံပေါ့နော်ဖြတ်တာတော့ image processing ဘိုင်းကတော့ဖြတ်တာလူနဲ့ background ဖြတ်တဲ့အနေထားကတော့အဆင်ပြေတယ်မဆိုးဘူးနောက် selfie ပေါ့ဗျာ selfie လေးနည်းနည်းဆန်းကြည့်မယ် selfie ကတော့5 megapixel selfie ဆိုပေမဲ့လည်းထုံးစံတိုင်းပေါ့ဗျာအခုနောက်ပိုင်းဖုန်းတွေက auto ချောတွေဖြစ်သွားတယ်เนาะဒါကျွန်တော် portrait ကိုအဆင်ပြေဒါလိုလိုက်မှာရိုက်လို့ရတာတွေ့ရပါတယ်เนาะဒီမဲ့ကျွန်တော်ဒါဆန်းရိုက်ကြည့်တဲ့အနေထားမှာကဲပုံမှန်ပေါ့ဒီဈေးဝန်းကျင်မှာပါနေကြကင်မရာတွေပဲရပါမယ်ဒါကတော့နောက် Pro Move ပါတာကတော့ပို့ပြီးတော့ကောင်းတယ်ပေါ့နော် Pro Move ပါရင် ISO တွေနောက် white balance တွေစိတ်ကြိုက်ချိန်ပြီးတော့ဆော့ကစားပြီးတော့ရိုက်လို့ရမယ်ကျွန်တော် video move မှာတော့အားလုံးမြင်တဲ့အတိုင်းပဲပေါ့ဗျာကျွန်တော် 720p ရမယ် HD ရမယ် Full HD 30fps ပဲရမယ်ဒါကတော့ Android smartphone တွေမှာအမြင့်ဆုံးပဲပေါ့နော်ရနိုင်တယ် Full HD ပဲရတယ်ဆိုတော့နောက်ကျွန်တော်မိုးထဲမှာ night move ရယ် short video ရယ် time လေးစီပါမယ်ပေါ့အဲ့တော့ night move ပါတဲ့အတွက်ကတော့မစိုးဘူးပေါ့ဗျာတောင်တရုံမှောင်တဲ့နေရာဆို night move ဖွင့်ရရင်တော့ပုံမှန်ထက်ပိုလင်းတဲ့ပိုကောင်းတဲ့ပုံရိပ်တော့ရမှာဖြစ်ပါတယ်အဲ့တော့ကင်မရာကတော့ဗျာ Android smartphone တွေမှာပါနေကြကင်မရာပဲပါမယ်ပေါ့ C40 မှာ gyroscope ပါလားကျွန်တော်တို့ gyro test နဲ့ဆန်းကြည့်တဲ့နေရာမှာတော့ gyroscope မပါတာကိုတွေ့ရပါတယ်အဲ့တော့ gyroscope မပါတာဖြစ်တဲ့အတွက် GPU က support ပေးမယ်ဟိဆိုရင်တော့ဒီ patch မှာဆော့ရင် gyro နဲ့ဆော့တဲ့သူတွေအတွက်ကတော့လုံးဝအဆင်ပြေနိုင်မှာမဟုတ်ပါဘူးအဲ့တော့တခါတည်း gyroscope လေးပါထည့်ဆန်းပေးလိုက်တာပါ
mobile legend ကိုစော့ကစားရမှာဒီ C40 မှာဘယ်လောက်ထိ graphic setting တွေရတော့ကျွန်တော်တို့နမူနာအကျန်းအမြန်ထည့်ပြီးကြည့်တဲ့အချိန်မှာတော့ refresh rate က high graphic က ultra တိထားပြီးစော့လို့ကစားလို့ရတယ်ဆိုတာကတော့ဒီ entry smartphone တစ်လုံးအနေနဲ့တော်တော်မိုက်တယ်ဆိုတဲ့အချက်တစ်ခုတော့ရှိတယ်ဒါပေမဲ့သူ့ရဲ့ SoC အသစ် GLG ကဘယ်လောက်ထိလုပ်ဖြစ်နိုင်တော့သူ့ရဲ့ test sensitivity ဘယ်လောက်ထိကောင်းတော့ကျွန်တော်တို့အနေငယ်ဆန်းပြီးတော့အပူချိန်ဘယ်လောက်ရှိတော့ပြန်ပြောဖို့လိုပါမယ်ခင်ဗျ PUBG မှာ graphic setting ဘယ်လောက်ထားပြီးရတော့ကျွန်တော်တို့အကြမ်းပဲပေါ့နော်အမြန်စမ်းကြည့်လိုက်တဲ့အနေအထားတစ်ခုမှဆိုရင် entry level smartphone တစ်လုံးအနေနဲ့ဆိုရင်စိတ်ကြည်နေစရာတစ်ခုကောင်းတာတွေ့ရပါတယ် HD ကို height ထိရမယ် balance ဆိုရင်ကျွန်တော်တို့ ultra ထိပွင့်ပါမယ် smooth ဆိုရင် ultra နဲ့ထားပြီးဆော့လို့ရတာဟာဒီ entry smartphone တစ်လုံးအနေနဲ့ graphic setting များများရတာတွေ့ရပါမယ်နောက် gyroscope ကတော့မပါဝင်တာဖြစ်တဲ့အတွက်ဒီ sensitivity မှာ on ပြီးပဲထား off ပြီးပဲထားတကယ်လွတ်တွေမှာအလုံးလုံးမှာမဟုတ်ပါဘူးနောက်ပြီးတော့ကျွန်တော်တို့ဒီထဲမှာပေါ့နော်ခဏဒီ sample ဝင်ပြီးတော့ခဏလေးကားလေးပါလေးပတ်မောင်းကြည့်လိုက်တဲ့အနေအထားမှာတော့ smooth ultra ထားပြီးဒါဆန်းပြီးတဲ့အနေအထားမှာတော့တော်တော်အဆင်ပြေတယ်ပေါ့နော်ဘာလို့ဆိုတော့ HD high နဲ့တော့အရင်မတွက်ချင်နေပေါ့ဗျာဒီဖုန်းကလည်း entry level smartphone ဒါပေမဲ့ဒါကို game ဆော့ဖို့ patch ဆော့ဖို့ဝယ်ဖို့အားပေးလာဆိုတော့ကျွန်တော်တို့အားမပေးပါဘူးเนาะဒါကဖုန်းတစ်လုံးအသစ်ထွက်လာတဲ့ SoC အသစ်ပါလာတဲ့အနေအထားတစ်ခုမှာဘယ်လောက်ထိရအောင်ဆန်းပြီးတဲ့အနေအထားပါအခုကျွန်တော်တို့မြင်တွေ့နေတဲ့ကားမောင်းတာဘာညာဒီကျွန်တော်တို့ဒီ smooth ultra နဲ့ဆန်းပြီးခဲ့တာဖြစ်ပါတယ်ဒါလို့ဆိုရင်တော့ C40 ရဲ့ performance ကိုအကျဉ်းအားဖြင့်တော့မြင်တွေ့နိုင်ပြီလို့ထင်ပါတယ်ဒါတော့ Poco C40 မှာမြင်တွေ့ရမယ့်ရုပ်ထွက်နဲ့အပန်အနေအထားဖြစ်ပါတယ်အတန်ကဒီက mono speaker တစ်လုံးနဲ့ပါတယ်ဆိုပေမဲ့အတန်တော်တော်အတန်ထွက်ပေါ့နော်လုံလောက်တဲ့အတန်ထွက်ကိုဒီဈေးဝန်းကျင်မှာရတယ်အတန်တိုးတဲ့အထဲမှာမပါဘူးအဆင်ပြေတယ် display အနေနဲ့ကလည်းဒီ HD resolution ဖြစ်တဲ့အတွက်ကတော့ကတ်ကြည့်တဲ့အနေအထားမှာ smooth မဖြစ်ဘူးမချောမွေ့ဘူးဆိုပေမဲ့ရရှိတဲ့ color အရောင် lens brightness တွေဟာတော်တော်အဆင်ပြေတဲ့အနေအထားမှာရှိတယ်ဒါတော့ကျွန်တော် brightness အဆုံးနဲ့ရိုက်ပြထားတာဖြစ်ပါတယ်ဟောကျွန်တော်ဒီ contrast နဲ့မိုက်တယ်ပေါ့နော်နေရာမယ်နေမောင်းမယ်နေရာမောင်းအရင်ဖြူဖြူဖိုးဖိုးကြီးဆိုတဲ့အနေအထားမှာမရှိဘူးတော်တော်အဆင်ပြေတယ်Poco C40 လေးကို unboxing လုပ်ပြီးကြည့်တဲ့အနေထား first impression တွေနဲ့ပြောရမယ်ဟဲ့ဆိုရင်ကျွန်တော်ရှေ့မှာမြင်တွေ့ခဲ့ရတဲ့အတိုင်းသူ့ရဲ့ display quality ဟာဒီဈေးဝန်းကျင်မှာအဆင်ပြေတဲ့ကောင်းတဲ့ထဲမှာဆိုတော့ပါတယ်ပေါ့နော် entry smartphone တစ်လုံးအနေနဲ့ HD resolution ဖြစ်နေလို့နည်းနည်းလေးရုပ်လေးဖွာနေတာလွယ်ပြီး brightness color contrast ကောင်းတယ် speaker လည်းအရင်တိုးတဲ့ထဲမှာမပါဘူးတော်တော်အဆင်ပြေရနားထောင်လို့နေဟာနောက်ဒီကျွန်တော်တို့ဒီ entry smartphone တစ်လုံးအနေနဲ့လုပ်ငန်းမှာသုံးဖို့အတွက် Google service တွေအကုန်လုံးပါဝင်လာတာလည်းမိုက်တဲ့အချက်တစ်ခုဖြစ်သလိုနောက်ကျွန်တော်ဖုန်းမှာပါဝင်တဲ့ battery 6000 mAh ကကျွန်တော်ဗီဒီယိုကြည့်တာပဲဖြစ်ဖြစ်လုပ်ငန်းသုံးတာပဲဖြစ်ဖြစ်ဒါ2ရက်လောက်ခံနိုင်တဲ့အနေအထားမှာရှိရပေါ့နော်တကယ်လို့ဒါဖုန်းပြောပုံမှန်သုံးဆိုတဲ့အနေအထားမှာနောက်ဖုန်းရဲ့ security ဘိုင်းနဲ့ဒီလို fingerprint လေးကလည်းပါဝင်ပြီးတွတ်တွတ်လက်လက်အလုပ်လုပ်တာကိုတွေ့ရတယ်နောက်ဒီမကောင်းတဲ့အချက်တစ်ခုကတော့ဘာမကောင်းတာတော့ဆိုတော့ဒီဖုန်းက18 watt တော့ support ပေးတာမှန်တယ်ဘူးထဲမှာ10 watt ပဲပါတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ကဒီ6000 mAh ကိုအားများများဝင်ကျင်တဲ့ဟိတ်ဆိုရင်18 watt ကောင်းဝယ်ပြီးတော့သွင်းဖို့လိုပါတယ်ကျန်တာကတော့ entry smartphone တစ်လုံးအနေနဲ့ perfect ဖြစ်တဲ့ဖုန်းတစ်လုံးဖြစ်တယ်လို့ပြောရင်းနဲ့ဒီ Poco C40 unboxing လေးကိုဒီမှာအဆုံးသတ်ပါတယ်